ရှမ်းနယ်၊ကယားပြည်နယ်ဆက်နေတဲ့မိုးပြင်းမြို့တိုက်ပွဲမှာပြည်သူ့ကာကွယ်ရေးတပ်တွေဘက်ကတေဆုံးသူအနည်းဆုံး15ဦးရှိတယ်လို့ကရီနီမျိုးသားများကာကွယ်ရေးတပ် KNDF တရင်နှစ်ကဖေဖော်ဝါရီလ18ရက်နေ့မှာဓာတ်ပုံအနေနဲ့ထုတ်ပြန်ခဲ့ပါတယ်။ KNDF တရင်နှစ်ရဲ့ Telegram Channel မှာချစ်တော်ဦးကောင်းတရားတွေနဲ့တေဆုံးသူတွေရဲ့ရုပ်လောင်းဓာတ်ပုံတွေကိုတွေ့ရပါတယ်။တိုက်ပွဲမှာပါဝင်တိုက်ခိုက်ခဲ့ကြတဲ့ပြည်သူ့ကာကွယ်ရေးတပ်မတော်မိုးပြက် PDF က9ဦး၊ဒေသအခြေဆိုင် Grenade Democratic Front KDF ကဆရာဝန်2ဦး၊ GZ21 Rifle ကစစ်တပ်သား2ဦးတိုက်ဆုံခဲ့တယ်လို့သက်ဆိုင်ရာအဖွဲ့တွေကအသီးသီးထုတ်ပြန်ထားပါဗျ။တိုက်ပွဲဟာဖေဖော်ဝါရီလ18ရက်နေ့မနက်4နာရီကျော်ကနေညနေ6နာရီလောက်ထိကြာမြင့်ခဲ့ပြီးစစ်ကောင်စီဘက်ကတန်ကြက်ကယင်2စင်းနဲ့ထိုးစစ်ဆင်လာတဲ့အပြင်လက်နက်ကြီးတွေနဲ့ပါအဆက်မပြတ်ပစ်ခတ်ပြီးလေနဲ့ပါပုံကျက်ခဲ့တာပါ။လက်နက်မျိုးစုံနဲ့ထိုးစစ်ဆင်ခံရတဲ့အဲ့ဒီတိုက်ပွဲမှာတပ်ဖွဲ့ဝင်9ဦးရဲ့အလောင်းကိုသာကတ်ယူနိုင်ခဲ့တယ်လို့မိုးပြက်ပြည်တရဲ့ပြောရေးဆိုခွင့်ရှိသူကမြန်မာနိုင်ငံကိုအတည်ပြုပြောဆိုပါတယ်။နောက်ရရဲ့ကာရဲပေါ်ဆိုကိုတော့ပြည်သူကြီးတော့ပြန်တောင်းလို့ညာသေးဘူးလို့ပဲပြောရမှာပါမယ်။ကျွန်တော်တို့တော်လေးအဲဟောင်းကျွန်တော်တို့စဉ်းစားပါတယ်။ဒီနေ့ကလည်းပြန်မာနေရောလေ။ကျန်တဲ့အဖွဲ့ဟိုတော်လိုင်းကျွန်တော်မာနေဖို့ရည်လေ။ဆောင်နိုင်ကြည့်ကြတာရရှိတယ်နဲ့အတိအကျတော့အတူတူလို့တော့နေရာအသေးဘူးခင်ဗျဖေဖော်ဝါရီလ18ရက်နေ့မိုးလက်တနေ့အထိကာကွယ်ရေးအဖွဲ့အချို့ကိုဆက်သွယ်မြင်းမြန်းခဲ့ရမှာတိုက်ပွဲဟာပြင်းထန်နေဆဲဖြစ်ပြီးတချို့အလောင်းကိုတော့မကောက်ယူနိုင်သေးပဲပျောက်ဆုံးသူတွေလည်းရှိနေတယ်လို့သိရပါဗျတပ်ဖွဲ့ဝင်6ဦးဒဏ်ရာရခဲ့တယ်လို့ထုတ်ပြန်ထားတဲ့မိုးပြက်ပြည်တဲ့ဟာတိုက်ဆုံးမှုအများဆုံးဖြစ်နေပါတယ်လောင်ကောက်ဖို့သွားတဲ့ကားတစ်စီးဟာဖေဖော်ဝါရီလ18ရက်နေ့ကအပြစ်ခံရတာကြောင့်ကားကိုထားပြီးထွက်ပြေးလာရတယ်လို့လည်းမိုးပြက် PDF ရဲ့ပြောဆိုခွင့်ရှိသူကဆက်ပြောပါဗျ။အင်အား200ကျော်ရှိတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာမိုးပြက်မျိုးပေါ်ရက်ွက်တွေမြို့နောက်ဘက် High Queen နဲ့ Wire Supply ရွာတို့ကိုစစ်ကြောင်း3ကြောင်းခွဲပြီးဝင်ရောက်တိုက်ခိုက်ခဲ့တာပါ။စစ်ကောင်စီတပ်ကလက်နက်ကြီးအင်အားတွေ၄ကြောင်းပစ်ကူပါအုံပြုပစ်ခတ်ခဲ့တာကြောင့်ပြည်သူ့ကာကွယ်တပ်ဖွဲ့တွေဘက်ကအကြဆုံးများရတာဖြစ်တယ်လို့သူကဆိုပါတယ်။ဒီလိုမျိုးတိုင်းအောင်ဆိုတော့ကျွန်တော်ကကောင်းလေးတော့ရှင်းနိုင်ပြည်နေနေတယ်ဒီလိုကလည်းလည်းအဲဒီကောင်းဒီကတော့လည်းလည်းဒီစားမှတန်းတုံးနိုင်နေနောက်လေဒီကြောင့်ပြည်ပြည်တော့တုံးနိုင်တော့ကျွန်တော်ကတော့အဲဒီတစ်ချက်မှကျွန်တော်ရေရဖို့ဖြစ်တယ်ပြောမှာပေါ့တည်ဆုံးခဲ့တဲ့မိုးပြက်ပြည်တရတပ်ဖွဲ့ဝင်9ဦးဟာအသက်21နှစ်ကနေ25နှစ်ကြာရှိတဲ့လူငယ်တွေဖြစ်ပြီးလက်လုံတနက်ကိုင်ဆောင်သူ3ဦးနဲ့မောင်းမြတ်တနက်အဟောင်းကိုင်ဆောင်သူ4ဦးပါဝင်တယ်လို့မိုးပြက်ပြည်တရတပ်ဖွဲ့ဝင်2ဦးကပြောပါတယ်။နည်းနည်းအပြည့်စုံမရှိဘူးဗျဒီဟာဥမာမောင်းမြတ်တနက်ဆိုရင်ဒီဟာလက်လုံတနက်အဲ့လိုဂျာညာတဲ့အနေထားမျိုးလောက်ပဲရှိတယ်ဒီဂျာညာမှသွားတော့ပေါ့နော်တချို့ကလည်းဒီဟာဘာမှပါဝင်တဲ့ဒီဟာရိတ်ခါတွေသပူတာလို့ပါနေတယ်အဲ့ဒီမျိုးတွေလည်းရှိတယ်ပေါ့နော်တေဆိုးရသူတွေဟာလက်နက်ကြီးကြီးကြားရောက်ပောက်ခွဲခဲ့တာအပြင်လေနဲ့ပါဘုံကျက်တိုက်ခတ်ခံရတာကြောင့်ဖြစ်တယ်လို့သူကဆက်ပြောပါတယ်လက်နက်အင်အားတွေမမြလို့တော့ဒီကလက်နက်ကြီးတွေဒီဟာအလို့ကျတုံးလို့ပေါ့နော်ကျွန်တော်ကဒီဟာရှိတဲ့ဟာနဲ့ဒီဟာကျွန်တော်ပတ်မှန်ဆုံးကျွန်တော်ဒီဟာဒီရောပေါ် already တော့ကျွန်တော်မူပြတိခဲ့နေတော့နဲ့တော့ကျူးစားမှာပဲပေါ့နော်မူပြမျိုးတိုက်ပွဲမှာပြည်သူ့ကာကွယ်တပ်မတော် PDF တပ်ဖွဲ့တွေဖြစ်တဲ့မူပြဖေကော Rigor Demoso တို့အပြင် KNDF KNR တပ်မတော် KA နဲ့တခြားဒေသကာကွယ်အဖွဲ့တွေဖြစ်တဲ့ GZ21 KGZ KDF တို့ကပူးပေါင်းတိုက်ခတ်ခဲ့ကြတာပါ KNDF နဲ့တခြားကာကွယ်တပ်ဖွဲ့ဝင်တချို့လည်းတည်ဆုံတယ်လို့သိရပေမဲ့အဲ့ဒီအဖွဲ့တွေကိုဖုံးဆက်သွယ်မရသေးတာကြောင့်အရေးအတွက်တိကျကိုတော့အတိမပြုနိုင်သေးပါဘူးမိုးပြမြုပ်တိုက်ပွဲမှာစစ်ကောင်စီဘက်ကတေဆိုးသူအများပြားရှိတယ်လို့လည်းပီရီယက်တက်အချို့ကဆိုပါတယ်။ဒီကနေ့ဖေဖော်ဝါရီလ18ရက်နေ့မနက်ကလည်းရှမ်းပြည်နယ်တောင်ကြီးကနေစစ်ကားအစီး40ကျော်နဲ့မိုးပြက်ကိုစစ်ကောင်စီတပ်ကစစ်ကူပေးလာတယ်လို့တိုးတက်သောဂရီနီပြည်သူ့အင်အားစု PKPF ကထုတ်ပြန်ထားပြီးမိုးပြမြုပ်ပတ်ဝန်းကျင်မှာဖေဖော်ဝါရီလ18ရက်နေ့မွန်းလွဲ့ထိတိုက်ပွဲပြင်းထန်နေတာပါ။ဒေသတွင်းသွားလာရေးအချက်ကြာကြတဲ့မိုးပြမြုပ်ဟာကယားပြည်နယ်မြို့တော်ရိုက်ကွန်နဲ့တိုက်ပွဲပြင်းထန်ဆုံးဖြစ်ခဲ့တဲ့ဒီမော့ဆိုမြို့နယ်ကိုအဓိကဆက်သွယ်သွားလာရာလမ်းကြောင်းဖြစ်နေတာပါ။ဒီလိုရေခါပို့လဲဒီဟာရှင်းလဲဒီမူပြေဖြောက်ဖြားရမယ်ပေါ့လေအဲ့လိုပုံစံမျိုးရှိတယ်နောက်ဒီအခုလဲဒီဟုတ်ပေါ်ရစ်ဖလိုက်ဖက်ထိုးလာပြီးဆိုရင်ဒီရှာတယ်ဒီလမ်းတက်ကောလို့ဒီမူပြေဖက်ထိုးမှာလေအခုတိုက်ပွဲဟာလက်နက်ကင်တော်လိုင်းရေး6လကျော်ကြာမြင့်ခဲ့တဲ့ Green Nation တွင်တိုက်ပွဲတွေမှာတော်လိုင်းအင်အားစုတွေဘက်ကတရက်ထဲနဲ့အသေးပြောက်အများဆုံးရှိခဲ့တဲ့တိုက်ပွဲလေးဖြစ်ပါတယ်စစ်ကောင်စီကသူတို့အခြေစိုက်တဲ့နေပြည်တော်နဲ့၄နိုင်ခွဲဝင်းကျင်ခီးတာရှိတဲ့မိုးပြက်ကိုထိုးစစ်ဆင်မှုဖေဖော်ဝါရီလ15ရက်နေ့ကလေးကတန်ကြက်ကယင်2စီးတပ်မ66ကစစ်သားအင်အား200ကနေ300ကျားတိုးမြင့်ချထားခဲ့ပါတယ်။အခုလိုမိုးပြက်မှာစစ်အင်အားတိုးချက်တာဟာကြားပြည်နယ်အတွင်းနမ်မခုံးကနေတဆင့်ဒီမော့ဆုမြို့နယ်အတွင်းစစ်ချီပိုးလည်းဖြစ်နိုင်တယ်လို့ဒေသကာကွယ်ရေးအဖွဲ့တွေကခန့်မှန်းထားပါတယ်။2021ခုနှစ်မေလအတွင်းမိုးပြက်ရက်စကန်ကိုတည်ယူခဲ့တဲ့တိုက်ပွဲနဲ့
September Lago by Ma, Pegongani, Rago go to the Senate, Sikonsi Dago, Tassi Taka get a Taguarima, Sikonsi Baga, Tibio, Miagabarek, Mia.